ဂိုင်းတိုင်းဒရင်မြို့နယ်မူမြင့်ရှိဘက်ချမ်းဒေသတစ်လျှောက်စီးနင်းနေတဲ့စစ်ကောင်စီတပ်ကိုမနေ့ကကာကွယ်ရေးအဖွဲ့တွေခုခံတိုက်ခိုက်လို့စစ်ကောင်စီဘက်ကဆယောက်ထက်မနည်းတေဆုံးခဲ့တယ်လို့ကာကွယ်ရေးအဖွဲ့တွေကပြောပါတယ်ပြီးခဲ့တဲ့ဇူလိုင်30ရက်နေ့ကဒရင်မြို့ဝင်ဂိတ်ကိုကာကွယ်ရေးအဖွဲ့တွေဝင်တိုက်လို့စစ်သား6ယောက်တေဆုံးပြီးတနက်5လက်ဆုံးရှုံးပြီးတဲ့နောက်တရက်မှာပဲစစ်သား100ကျော်ဟာဒရင်မြို့နယ်ရှိဘက်ချမ်းကိုတရွာဝင်တရွာထွက်စစ်ကြောင်းထိုးနေတာဖြစ်ပါတယ်မနေ့ကမနက်ပိုင်းမှာတော့တပင်းမြို့ရှိဘက်6မိုင်အကွာမှာရှိတဲ့မရခင်ရွာကိုစစ်ကောင်စီတပ်တွေဝင်ရောက်လာချိန်မှာရွှေဘုံနဲ့တပင်းမြို့နယ်တဲကကာကွယ်ရေးပူးပေါင်းတပ်တွေခုခံတိုက်ခိုက်ခဲ့လို့တိုက်ပွဲတွေပြင်းထန်ခဲ့တာလည်းဖြစ်ပါတယ်စစ်ကောင်စီတပ်တွေရွာနီးကမိုင်ခွန်းနဲ့ဝင်ရောက်လာချိန်မှာမိုင်ဆွဲတိုက်ခိုက်ခဲ့လို့စစ်သားတွေထိခိုက်သေဆုံးခဲ့ရပြီးတဲ့နောက်အပြန်အလှန်ပစ်ခတ်မှုတွေဖြစ်ခဲ့တယ်လို့ရွှေဘုံမြို့နယ်ပကဖတောင်ရှိသူတို့ကပြောပါတယ်မိုင်းရင်ဆဆွဲရပါတော့မိုင်းရင်ဆဆွဲပြီးတဲ့အချိန်မှာအဲမိုင်းငါးလုံးပွင့်ထဝိုင်းမိသွားပါတော့။ခေတ်ကစေအောင်လောက်ထိရတယ်စေကောင်။လမ်းပြီးတော့အဲမိုင်းသမားကြီးအဲပွင့်ဆွဲတဲ့လူကြီးမြင်တွေ့ခဲ့ရတာတော့၃កောင်အဲဘော်ဒီမြောက်တက်သွားပြီးအဲ၇កောင်နေရာမှာလဲသွားတယ်။တော့ဘဝရွာထဲမှာရင်နေရာအကျိုးယူထားတဲ့ပုံစံမျိုးပေါ်ကမိုင်းဝဲကိုဖြတ်ပြီးမိုင်းဆွဲပြီးဆိုမှကျွန်တော်ကစပစ်တာဗျ။တို့ကလည်းအဲဒရုန်းနဲ့ကင်းထောက်ဒရုန်းနဲ့ပေါ်တော့ပေါ်နဲ့ဝဲပြီးတော့မိုင်းလက်နက်ကြီးရဲ့သတ်တိုက်ပြတာဗျ။လက်နက်ကြီးကမ60လဲသုံးနေ40လဲသုံးနေ14ရောသုံးနေဗျ။သူကဟိုအာရီကြီးလဲသုံးနေဗျ။စစ်သားတွေတေဆုံးဆင်းနဲ့ပတ်သက်ပြီးတော့မြန်မာနောင်းအနေနဲ့တခြားအတည်ပြုနိုင်ခြင်းတော့မရှိသေးပါဘူးပြည်သူ့ကာကွယ်ရေးပူးပေါင်းတပ်တွေဟာမရခင်ရွာတွေကနေခုခံတိုက်ခိုက်ခဲ့တာဖြစ်ပြီးစစ်ကောင်စီဘက်ကဒရုန်းတွေတုံပြစ်မှတ်ရှာကလက်နက်ကြီးတွေနဲ့ပစ်ခတ်ခဲ့တယ်လို့ဆိုပါတယ်မရခင်ရွာတွေကနေတနားရီခွဲကြာခုခံတိုက်ခိုက်ပြီးတဲ့နောက်ကာကွယ်ရေးတပ်ဖွဲ့ဝင်တွေဟာနောက်ဆုတ်ပေးခဲ့ရပြီးဖုံးဝင်ခုနှစ်ယောက်လည်းဒဏ်ရာရရှိခဲ့တယ်လို့ဆိုပါတယ်ဘဝရုံးဝဲပြီးတော့မှပြစ်တော့ရတယ်ဒီခေါင်းစစ်စင်ကြီးကသူကပုံစံတစ်မျိုးနဲ့ပေါ့နော်ဒီအရလည်းလည်းကြီးပဲပြစ်ပြီးတော့ဝင်လာတာမဟုတ်ဘူးအခုတစ်ခါတော့ drone နဲ့ဝင်တယ်ဝဲပြီးတော့မအားလို့မျိုးတင်းနေရအတိအကျအောင်ပြစ်တာပေါ့ထိခိုက်ဒဏ်ရာရတာကျွန်တော်ခုနှစ်ယောက်ထိခိုက်ဒဏ်ရာရတယ်ကျွန်တော်လည်းကြီးကြောင်ပေါ့နော်အဲ့ကျရင်အဲ့လည်းကြီးနဲ့ drone နဲ့ဝဲပြီးတော့အဲ့သူကဘောကနေ drone နဲ့ဝဲထားတယ်ဝဲထားပြီးတော့လည်းကြီးကိုလမ်းပြစ်တာပေါ့အဲ့အချိန်မှာကျွန်တော်ဝတ်နေရတဲ့ဖွဲ့ထဲကိုကြာသွားတယ်ကြာရဲ့ခိုက်ဒဏ်ရာပေါ့အဲ့ခုနှစ်ယောက်ကအဲ့လည်းကြီးအစာမှန်တာပေါ့ကာကွယ်ရေးဖွဲ့ဝင်တွေနောက်ဆုတ်သွားချိန်မှာစစ်သားတွေဟာမရခင်ရွာကိုမီးတင်ရှို့ခဲ့လို့နေ28လုံးမီးလောင်ပြကြတော့ပါတယ်။အခုမီးရှို့ခံခဲ့ရတဲ့နေအများစုဟာအရင်ကစစ်သားတွေမီးရှို့ခဲ့လို့ပြန်လည်တိစောက်ထားတဲ့နေနေလည်းဖြစ်ပါတယ်။ရပိုင်း9နိုင်အထိရွာပေါ်မှာမီးခိုးတွေမြင်နေရတယ်လို့ဒေသခံတူကပြောပါတယ်။အဲဒါတော့တို့ဒီစစ်ကောင်စီဘက်ကလည်းဒီတော့လုံဆောင်ပြက်ပေါ့နော်။တို့ကတော့ဒီဒီရတဲ့ရဝင်တယ်ဝင်တဲ့ခါမှာတိုက်ပွဲဖြစ်တယ်ဆိုရင်မီးဆက်ရာကိုပဲနေကြတာဘူးဗျ။လေကြတော့ဒီမေကန်ရောင်းမှာတိုက်ပွဲဖြစ်တဲ့ခါကျတော့မေကန်ရောင်းကိုရန်ကြီးလေးချိုးတယ်ဗျာအဲ့မှာပြောတော့ဒီသူရတလောက်ပြင်လေးချိန်တော့ပြင်ပြီးချိုးတယ်မိကတဲ့အချိန်တွေမှာတော့ညကုန်းနိုင်တို့တိတော့မီးလောင်နေတာတွေ့ရတယ်သူကစစ်ကောင်ပြတဲ့ခင်မှာဒီကြောင်ပြတဲ့ခါမှာသူတို့ဘက်ကကြာဆုံးပြီဆိုရင်လောင်းနေမလို့ပြူးရတယ်တဲ့ချင်းတဲ့ခါကျတော့ဒီမီးချိုးအင်းနေမီးချိုးတယ်မီးချိုးပြီးတော့လောင်းနေကိုလောင်းဖောက်တယ်ပေါ့ဗျာစစ်ကောင်စီစစ်ကြောင်းဟာဒီကနေ့မနက်ပိုင်းမှာမေကန်ရွာတဲ့ကနေထွက်ခွာသွားပြီးတပင်းမြို့တဲကိုဝင်ရောက်သွားပြီလို့ဒေသခံကကွယ်ရေးအဖွဲ့ဝင်တွေစီကသိရပါတယ်။တပင်းမြို့စစ်ကောင်စီစစ်ဆေးဂိတ်တိုက်ခိုက်မှုမှာကကွယ်ရေးအဖွဲ့တွေကတနက်9လရက်ခဲ့တယ်လို့ပဲပြီးခဲ့တဲ့ဇူလိုင်လကုန်ပိုင်းကလည်းဒဇယ်မြို့စစ်ကောင်စီစစ်ဆေးဂိတ်ကိုကကွယ်ရေးအဖွဲ့တွေဝင်ရောက်တိုက်ခိုက်ခဲ့ပြီးကားတစ်စီးကိုလည်းသိမ်းယူနိုင်ခဲ့ပါတယ်။ဒေါ်လိုင်ရေးအဖွဲ့တွေရဲ့ခုခံတိုက်ခိုက်မှုကြောင့်ခင်းချုံမှုအားနည်းလာတဲ့စကိုင်းတိုင်းအပါအဝင်ချင်းနဲ့ကင်းနီဒေသပြန်လည်ထိရှုပ်နိုင်ရေးထိုးစစ်တွေအရှင်ပြင့်နေဖို့စကောင်းဆောင်မင်းအောင်လှိုင်ကစစ်ဘက်နဲ့ရပ်ဖက်ထိပ်ပိုင်းကောင်းဆောင်တွေကိုပြီးခဲ့တဲ့လာဇန်ပိုင်းကမိန့်ပေးထားပါတယ်ခင်ဗျာ။